ဒီဇက်ကန်းကကျွန်တော်တို့ဟိုဟိုလူမင်းပြောသလိုပါပဲပထမဆုံးသူဘုโจယေရှုဖြစ်မြောက်ရေးဆိုတဲ့ထဲမှာကျွန်တော်တို့ဝမ်းမီပါဝင်ခဲ့ရတယ်ပေါ့နော်အခုတော့ကျွန်တော်ဒီထဲမှာထဲထဲဝင်မပါနိုင်ပါဘူးကျွန်တော်ရဲ့လုပ်တွေကြောင့်ပေါ့နော်ဒီမှာကိုလူမင်းဦးစီးပြီးတော့လုပ်နေတာအကောင်းဆုံးဖြစ်လာမှာပါဟုတ်ကျွန်တော်တို့ကတော့ဒီအချိန်မှာဘင်နီယာခိုင်ခိုင်ကျွန်တော်တို့လာပြီးဝိုင်းပါဖို့တော့ဝိုင်းကူဖို့ဆိုတော့အချိန်သင့်ရှိပါတယ်ဟုတ်ကျွန်တော်ကြံပေးဖို့မလိုတော့အောင်ကောင်းသွားမှာပါဟုတ်ဟုတ်တို့အားအများကြီးပြင်ဆင်ထားပြီးပါပြီ team ဒီအများကြီးဖွဲ့ပြီးတော့လုပ်နေတဲ့အတွက်ဒါကဟိုကျွန်တော်တို့အားနည်းချက်ဆိုတာမရှိတော့အောင်ကောင်းမယ်လို့မျှော်လင့်ပါတယ်ခင်ဗျဟုတ်ဘလို့နေရာမျိုးမှာပဲဖြစ်ဖြစ်ဟဲ့လားဟိုကောင်းတာနဲ့ဆိုးတာနဲ့ကိုဒွန်တွဲနေကြတယ်အဲ့အတွက်ကျွန်တော်တို့ဝေဖန်ခံရတာလည်းရှိမှာပဲကောင်းတယ်လို့ချီးကျူးခံရတာလည်းရှိမှာပဲအဓိကတော့ဇကာထွက်လာတဲ့အခါမှာမှတ်ချက်ဘယ်လောက်တင်နိုင်လဲဆိုတာကဒါအရေးကြီးဆုံးပဲပေါ့နော်ဒီအတွက်လည်းအလုံးစုပြီးစူးစမ်းနေကြပါလေဗျဟုတ်ကျွန်တော်လုံးလုံးတည်တော့ကားမရိုက်ဖြစ်သေးဘူးဒါပေမဲ့ဆုံးသွားတဲ့ကိုအောင်စောပေါ့နော်ကျွန်တော်တငယ်ချင်းအောင်စောဆုံးသွားတဲ့အခါကမနှိုးစာရီဆိုတဲ့ဇာတ်ကားမှာသူရိုက်လက်ဆက်တဝက်တစ်ပြက်ပြီးကျန်တယ်ပေါ့နော်အဲ့ဒါအလုံးကိုကျွန်တော်ကသူ့အစားကျွန်တော်ရိုက်ပေးနေတယ်ပေါ့နော်ညိုမေးလွင်ရိုက်တဲ့မနှိုးစာရီမှာပါဟုတ်ကျွန်တော်အလုံးကတော့ကျွန်တော်ဒီဘက်မှာကျွန်တော်ညီတယောက်နဲ့ဗန်ဖောက်တဲ့ကားတကားတည်ထားတယ်ပေါ့နော်နောက်အခြားသောဒီလိုပဲနိုင်ငံမှာမှတ်တမ်းဖြစ်ထားလို့ရမယ့်ဇာတ်ကားတစ်ခုလည်းတခြားတစ်ဖွဲ့အစီအစဉ်ထဲမှာကျွန်တော်ဝိုင်းပါဖို့ဝိုင်းကူဖို့ကျွန်တော်ရှိပါတယ်ဗျဟုတ်ပန်ဖောက်တဲ့ကဟုတ်ကဲ့ကျွန်တော်ဇလန်းကြပါပြီဟိုကျွန်တော်တို့ဟိုဒါကကျွန်တော်တို့ရိုက်ခံနေမှာပဲထုတ်ပြောပါမယ်ပေါ့နော်ဟုတ်အဲ့ဒါကဘယ်လိုလဲဖြစ်မလဲကျွန်တော်ဆက်တလာပိုင်းတော့ဟုတ်ဟုတ်အခုကျမကြီးရရှိနေလို့လားကျမကြီးကတော့ကျွန်တော်အစာရင်ဖြစ်တာဗောနော်အစာရင်ကကျွန်တော်မှန်မြောင်းကြည့်ပြီးပါပြီအထက်မှာအလုံးအကျိတ်အနာကင်ဆာဖြစ်စရာမရှိပါဘူးဒါပေမဲ့အစာရင်တော်တော်ရောင်နေတဲ့အတွက်ကျွန်တော်ဟိုအသားစားယူပြီးဆစ်လိုက်ရတယ်ဗောစစ်တော့ဗိုင်းရပ်ဆောင်ဆိုတဲ့အတွက်အဲ့ဗိုင်းရပ်တန်နေပါတယ်ဗောနော်အဲ့ဗိုင်းရပ်တက်ပြီးွားရင်တော့ကျွန်တော်ပုံမှန်ပြန်စားလို့ရမှာပါအခုတော့10ပေါင်တော့ကျွန်တော်ထတ်ကြသွားတာဟုတ်အဲ့မဟုတ်ဘူးကျွန်တော်ဒီဘက်မှာကျွန်တော်သွားသနာပါလို့သွားနေတဲ့အလုပ်တွေကတရှင်းပြောတော့အခုဆိုရင်တော့ကျမ်းမာရေးချောက်တိတ်မသွားသင့်တော့ဘူးဆိုတာကိုစာလာပြီပေါ့နော်ဆိုတော့ခဲအဲ့ဒီဟာတွေကဘယ်နဲ့ပတ်သက်လို့ကျွန်တော်တို့ကနားသင့်သလောက်နားပြီးတော့အဲ့ဒါတွေအလုံးကျွန်တော်က management ပေါ့နော်ကျွန်တော်တို့ကုတ်ခဲပြီးကျွန်တော်တို့အဖွဲ့တွေနဲ့သွားနိုင်အောင်စီစဉ်ပြီးတဲ့အခါမှာကျွန်တော်ဒီဘက်မှာလူပညာလုပ်ငန်းတွေပဲနောက်ဆုံးအဆုံးသတ်မှာပါဟုတ်ကဲ့ပါမငေတော့ဘူးပေါ့နော်အဓိကမငေတော့ဘူးငေတော့အစားအသောက်မမှန်တာပြဿနာမရှိဘူးဟဟဘယ်လောက်ပင်ပန်းပြီးမှပြဿနာမရှိဘူးအခုအယူဝေးလေးရလာတဲ့ခါမှာအဲ့အစားအသောက်မမှန်တာကဒါရေစိုးထဲမှာနေတနေကုန်နေတယ်နေစဉ်ရက်ဆက်ဖြစ်တယ်အဲ့လိုပဲအစားအသောက်မမှန်ဘူးဟာရေထဲမိုးထဲသွားနေရတော့ဟိုဆန်လိုက်တစ်ချက်ကနေညနေကျမှတခါလေမနေ့စာပေါင်းစားရတဲ့အချိန်မျိုးတွေအထိရှိလာတဲ့ခါကျတော့အရင်တော့လည်းလိုပဲနေတာပါပဲဒါပေမဲ့ဒီဘက်ပိုင်းကျတော့ကျမ်းမာရေးဆိုတာလေဖြစ်လာတယ်ပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့အဲ့လိုပေးလို့မရတော့ဘူးအဲ့တော့ဒီဒီအလုပ်ဒီအလုံးကကျွန်တော်တို့ကကော့ကဲတဲ့အဆင့်ကျန်တဲ့ဟာတော်လာတဲ့လူငယ်တွေကိုကျွန်တော်ရှေ့တန်းတင်ပြီးသွားမယ်အယူငယ်ရောက်လာပြီဆိုတာကိုဒါဆိုင်းရပြပြီပေါ့နော်အဲ့တော့ကျွန်တော်တို့သာစင်ကျွန်တော်တို့ကတတ်နိုင်ဆုံးကျွန်တော်တို့ကဟိုစီစဉ်ညွှန်ကြားပြီးတော့စီစဉ်တဲ့နေရာမှာနေပြီးကျွန်တော်တို့ကလှုပ်ဆက်ပြီးတော့အဲ့ဒီလုပ်တွေလုပ်ပါမယ်ဒီဘက်မှာလည်းစီစဉ်ညွှန်ကြားတဲ့အလုပ်ပဲပေါ့နော်ဒါရိုက်တာဆိုတာစီစဉ်ညွှန်ကြားသူပေါ့နော်အဲ့တော့ဒါလေးလည်းကျွန်တော်ပြန်လုပ်ပါပါပြီးတော့ကျွန်တော်ရဲ့ WK Multimedia ဆိုတာလေးလည်းကျွန်တော်ကလိုင်စင်ကျထားတော့အဲ့ဒီဟာလေးလည်း entertainment လေးတွေကျွန်တော်တို့ YouTube channel ရဲ့ application တစ်ခုရဲ့နော်နောက်ကျွန်တော်တို့အဲ့ဒါဟို page တွေမှာကျွန်တော်တင်ဖို့အတွက်လုပ်ငန်းလေးစနေပါပြီပေါ့နော်အဲ့ဒါလည်းလုပ်ပါမယ်ပေါ့ဟုတ်ဘာမှမစိုးရိမ်ပါနဲ့လို့ကျမရေးရောလူမှုရေးရောအလုံးကအဲ့ဒါအချိန်တိုင်းပြီးသွားမှာပါကျမရေးဆိုတာလည်းကိုယ့်အမှာပဲလိုအပ်တဲ့တစုံတရာဖြစ်လာလို့ရှိရင်လေဖြည့်ရှင်းစရာရှိတာကိုဖြည့်ရှင်းရမှာပဲအဲ့တော့ဟိုယောက်ျားကောင်းတို့အမိဒီမှာကိုလှုပ်ထားတဲ့အလုပ်ကိုဖြည့်ရှင်းရတဲ့တတ်တိရှိရမယ်ပေါ့နော်ဒါပါပဲဟုတ်ကဲ့ပါ